တချို့စော်တွေက level ကွန်းနေရ event နဲ့တူတယ်ကွာတာကြီးလို့အပေါ်ရမ်းနေကျင်တော့ event ထဲမှာကိုတယောက်ထဲလို့ထင်ရပေမဲ့ဟဲ့အောင်နော်အတွင်းထဲဝင်ကြည့်တော့မှကိုတယောက်ထဲမကမှန်းတီးတာဘလူးပြန်နေရမယ်နော်အေးတချို့စော်တွေလည်းအတိုင်းပဲအပေါ်ရန်ကြည့်ရင်တော့သူတို့ရင်ထဲမှာကိုတယောက်ထဲလို့ထင်ရတယ်အေးဒါပေမဲ့သူတို့နှလုံးသားထဲအတွင်းကြကြစစ်ဆေးကြည့်လိုက်ဒီအခုစင်းတဲ့ event ကလူတွေထက်တော့ပိုများသေးတယ်ကွာအေးအဲ့ဒီချိန်မှာကိုကတခြားကောင်နေနဲ့ရင်မောင်တန်းပြီးရှင်ရတော့မှာကွာဒီ event မှာ skin ရှိစရာမလို skin ရှိတာနဲ့မင်းဒီ event တစ်ခုလုံးကိုမင်းသိမ်းနိုင်ပြီကွာမင်းပိုင်ပြီလို့ယူဆလို့ရတယ်အေးအပြင်ကဆော်တွေကတော့အဲ့လိုမဟုတ်ဘူးညီလေးမင်းအမ်းနိုင်မှာမင်းပတ်စံများများပေးနိုင်မှာပဲမင်းသိမ်းနိုင်ဘောပေါက်ပတ်ကြီးမှာတော့တခါတည်သွားတယ်ဘာမှမဖြစ်ဘူးညီလေးနောက်တစ်ချိန်လေထီးနဲ့ဆင်းပြီးပြန်ကြိုးစားပိုင်ခွင့်ရှိသေးတယ်ကွာအပြင်ကဆော်တွေကတော့အဲ့လိုမဟုတ်ဘူးကွာမင်းပထမတစ်ချိန်မအမ်းနိုင်တာနဲ့မင်းမှာဒုတိယအခွင့်အရေးဆိုတော့ဘယ်တော့မှမရှိတော့အေးအဲ့ကြောင့်ငွေရအောင်ရှာငွေရှာနေတော့မှဖင်ရပြီးတော့ဆော်တွားမထားနဲ့နော်AC game မဲ့ဆိုအဲ့ဒါစိတ်ချမ်းသာမင်းငွေရှိလာတဲ့တနေ့ကျရင်ဟဲ့ခါပြစ်လိုက်4-5ရောက်တော့ဘောပေါက်Attack the mark.